ကျွန်တော်သားလို့ညီမလေးရှိခဲ့ရင်ကိုကတုံနေအောင်ချက်တဲ့အတွက်အလိုတခြားလူတယောက်ကကိုညီမကိုထိခိုက်သွားမှအရန်ဆိုးရိမ်တယ်။ကိုညီမကိုစိတ်ဆင်းရဲမှအရန်ဆိုးရိမ်တယ်။ကျွန်တော်တို့မိသားစုထမင်းဝိုင်းဆိုတာကျွန်တော်ရဲ့ကျွန်တော်ညီမလေးရဲ့နှစ်ယောက်တည်းစားတဲ့ထမင်းဝိုင်းပဲကျွန်တော်သတ်မှတ်ထားတာ။ဟုတ်ဟောလက်တလောအမှုပညာလှူရှာမှုအနေနဲ့ကျွန်တော်ဒီပေါ့လွန်ခဲ့တဲ့တစ်ပတ်လောက်ကမှစိန်ဆန်းခါဆိုတဲ့ဒါညီမရုပ်တန်ဇာလန်အတွက်လေးရိုက်ပြီးဗာရိုက်ပြီးခဲ့ပြီပေါ့နော်။နောက်တစ်လနေလို့ရှိရင်နောက်ထပ် series တစ်ခုရိုက်ဖို့ရှိပါတယ်နော်ဟုတ်ဟွာပထမဆုံးပါဝင်ပြခဲ့ပုံကကြတော့ဒါကျွန်တော်တို့ဒီမိမိမွေးဟိုရုပ်ရှင်ထုတ်လုပ်ရေးရနေပြီးတော့ကျွန်တော်တို့ဒါ casting ခေါ်တယ်ဒီစိန်ဆန်းခါအတွက်ပေါ့ casting ခေါ်တဲ့အချိန်မှာ director ကိုထွတ်တင်ထွန်းဒါကျွန်တော်တို့ခြေရဥဆွေပြီးတော့ဒီ AI producer ပေါ့၃ယောက်ကနေကျွန်တော်တို့ casting ရွေးတယ်ရွေးတဲ့အချိန်မှာကျွန်တော်ဒီကားထဲမှာ character 5ယောက်ပါတယ်ပေါ့လေဒီ talent အတွက်5ယောက်ပါတဲ့အချိန်မှာကျွန်တော်ကဟိုကျွန်တော်တို့ကြာလိုမျိုးမှာနေမင်းခါနေရာလည်းကက်စင်ပြိုင်ရလို့ရင်းသူနေရာလည်းပြိုင်ရတယ်အဲ့လိုမျိုးပေါ့နေရာပေါင်းစုံကနေပြိုင်ရင်းနဲ့မှာကျွန်တော်နေမင်းခါနဲ့ကျွန်တော်နေမင်းခါနေရာကိုရွေးချယ်ခံလိုက်ရတယ်ပေါ့လေဒါတော့ကျွန်တော်ပါဝင်ဖြစ်ခဲ့ပုံမှာအာပြီးတော့ဒီစိန်ဆန်းခါရဲ့ဇက်လေးကကြာတာဟိုဒါမောင်နှမနှစ်ယောက်ရဲ့တန်ရောစင်ပေါ့ဒါညီမလေးကကြာတော့ဒါငငယ်လေးတွေကနေမိဘတွေရဲ့မျက်တောင်မရခဲ့ဘူးအဲ့ဒါကိုအကူတယောက်ကနေပြီးတော့အဖေလိုမျိုးရောအကူလိုမျိုးရောဒါဆောက်ရှောက်ခဲ့တယ်။သူ့ကိုလှုပ်ကြွေးခဲ့တယ်။အဲဒါပေမဲ့ဘာဖြစ်လဲဆိုတော့ဟိုမောင်နှမနှစ်ယောက်ပဲရှိတဲ့မိသားစုကိုတခြားဟိုကိုညီမလေးကိုတုံနေအောင်ချစ်တဲ့အကူတယောက်ကကိုညီမလေးကိုချစ်တဲ့နောက်ကောင်လေးတယောက်ပေါ်လာပြီးတော့အကောင်လေးရဲ့အိမ်ကကျတော့အေဂျင့်နဲ့အိမ်ပေါ့အေဂျင့်နဲ့မိသားစုလေးဒါအမှုပညာတိုင်ဝမ်မိသားစုလေးကျွန်တော်တို့ကကျတော့ဒါငငယ်လေးတွေကပူလောင်တော့ကရည်နဲ့မိဘတွေရဲ့အတ္တတွေဒေါသတွေကြောင့်အမြဲတမ်းပူလောင်နေရတဲ့အိမ်အဲ့လိုအိမ်နှစ်အိမ်ရဲ့အကြောင်းလေးတွေဟိုပေါ်ပြတာတယ်ပြီးတော့အဲ့အချိန်မှာညီမကိုလူယူသွားထောမယ့်အချိန်မှာဘာတွေဆက်ပြစ်ကြမလဲပေါ့အဲ့လိုမျိုးအကြောင်းလေးကိုရိုက်ပြတာဖြစ်ပါတယ်ကျွန်တော်အများကြီးပြောလို့ရှိရင် spine လို့ဖြစ်သွားမှာဆိုလို့ပါအဓိကတော့ကျွန်တော်ဟိုပထမဆုံးခြေစူးတင်နေတာကတော့ဇညွန်းဆရာပေါ့ဒီစိန်ဆန်းခါရဲ့ဇလန်းကကျွန်တော်အနေနဲ့ဒီစိန်ဆန်းခါမှာမပါခဲ့ရင်တော့မှကျွန်တော်အဓိကအားပေးပြန်အောင်အားပေးမယ်လို့ကျွန်တော်တေးတာပြီလားဘာဖြစ်လို့လဲဆိုတော့ဇလန်းရဲ့ဟိုအသွားလာတော်တော်ကောင်းတယ်ကျွန်တော်ဆိုရင်အဲ့ဥမာနေမင်းခါဖြစ်သွားလို့ဇညွန်းအပြေးဆုံးရတဲ့အချိန်မှာကျွန်တော်အစဆုံးဖတ်ကြည့်လိုက်တဲ့အချိန်မှာဖတ်ရင်လည်းပါကျွန်တော်မျက်ရည်ကျတယ်ပေါ့လေအဲ့တော့ကျတော့ဟိုဟိုဒီဇက်ကတော့ဖတ်လိုက်တာမျက်ရည်ကျနေပြီဖြစ်တဲ့အတွက်ငါတရုပ်ဆောင်မှအဆင်မပြေတာမျိုးတွေပါဖြစ်သွားမှလည်းအရင်ကြတယ်ဘာဖြစ်လို့ဆိုတော့ဒါဒရာမာဖြစ်တဲ့အတွက်ဟိုတရုပ်ဆောင်ရဲ့ဟို effort ကလည်းအများကြီးပါအောင်မယ်ဆိုတော့အဲ့ဒါကျွန်တော်အစဆုံးကျွန်တော်ငငယ်တည်းကညီမအရင်လိုချင်တာဒါပေမဲ့ညီမမရှိဘူးညီမအရင်လိုချင်ခဲ့တဲ့အကူတရားဒါပေမဲ့အပြင်မှာမရခဲ့တဲ့ဘဝကိုကျွန်တော်ကဒီဇက်လမ်းမှာနေမင်းခနေရာကနေအားလုံးခွင့်ရရင်ကမှလည်းညီမတယောက်ရှိပြီဆိုတော့နေနေကားကိုလည်းကျွန်တော်အဲ့လိုရိုက်ခွင့်မှဆိုလည်းအမြင်နဲ့ညီမတယောက်လိုပဲကျွန်တော်ဆက်ဆံတယ်အဲ့လို script စပြီးတော့ reading စလုပ်တဲ့ pre production မှာတည်းကကျွန်တော်အဲ့လိုသူနဲ့အဲ့လို close ဖြစ်အောင်နေတယ်ပြီးတော့နေမင်းခဖြစ်အောင်သူကအတ္တကြီးရယ်နေမင်းခအတ္တကြီးရယ်ရင့်ကျက်တယ်ဒေါ်လာလည်းကြီးရယ်အဲ့လိုမျိုးဖြစ်အောင်ပေါ့အဲ့တလလုံးလုံးအဲ့အတိုင်းပဲကျွန်တော်နေတယ်အဲ့လိုနူးညံ့တဲ့တခြင်းနေလည်းနားမထောင်ဘူးအဲ့လိုမျိုးကိုယ့်အနေကိုဟာဟိုလှုပ်ယူရတာပေါ့လေလှုပ်ယူရတယ်အဲ့လိုနောက်ဆုံးဘယ်လောက်ထိလှုပ်ယူလဲဆိုတော့ကျွန်တော်ဇကာရိုက်ပြီးတော့9ရက်လောက်ထိကျွန်တော်အဲ့လိုနေမင်းကမှုမပြောက်ဘူးဖြစ်အဲ့လိုမျိုးပေါ့ဒေါ်သားထွက်အဲ့လိုအထီးကျန်တယ်ဗျအဲ့လိုဘလူအီးမန်းလည်းမသိဘူးစိတ်ထဲမှာဝမ်းနေစရာကြီးပေါ့ထင်တယ်ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်တွေးခဲ့တဲ့ကျွန်တော်ငငယ်လေးကတွေးခဲ့တာပေါ့လေကျွန်တော်အတူတူ9-6တန်းလောက်ပဲရှိအောင်ကျွန်တော်ညီမအရင်လိုချင်တာအိမ်ကိုလည်းညီမလေးမွေးပေးဆိုတော့ဒါပေမဲ့ကျွန်တော်ကိုမွေးတဲ့အချိန်မှလည်းကျွန်တော်မိဘတွေကအသက်ကြီးနေပြီလေကျွန်တော်ကအသက်ကြီးမှမွေးတာဆိုတော့ဟိုနောက်ငငယ်တယောက်ထက်မွေးဖို့မဖြစ်နိုင်တော့မဖြစ်နိုင်တော့ကျွန်တော်သာလို့ညီမလေးရှိခဲ့ရင်ငါရေးစားလည်းမထားအောင်ငါချပါမလို့ငါညီမငါចောင်းလိုက်ပို့မယ်ចောင်းလိုက်ကြုံမယ်သူ့ရဲ့စာတွေကိုငါစာပြန်ပေးမယ်အဲ့လိုမျိုးပေါ့ဟိုအဲ့တော့ကြတော့ကိုကတုံနေအောင်ချက်တဲ့အတွက်အဲ့လိုတခြားလူတယောက်ကကိုညီမကိုထိခိုက်သွားမှအရန်ဆိုးရိမ်တယ်ကိုညီမကိုစိတ်ဆင်းရဲမှအရန်ဆိုးရိမ်တယ်တခြားလူတယောက်ရဲ့လက်ထဲမှာပါသွားမှအရန်ဆိုးရိမ်တဲ့အတွက်သူ့ကိုအရန်ကျွန်တော်တင်းကျပ်စရာရှိတာအရန်တင်းကျပ်မိမယ်လှုပ်ပေးရမလားအကူကိုယ်တိုင်လိုက်လှုပ်ပေးမယ်နောက်ဆုံးဗျာနောက်ဆုံးထမင်းချက်ကျွေးတာစကိုကိုယ်တိုင်ချက်ရင်ချက်ကျွေးလိုက်မယ်ဒါမဲ့သူများတယောက်လက်ထဲကိုတော့ကျွန်တော်အဲ့လိုမထည့်အထက်မခံနိုင်အဲ့ဒါလေအပြင်ဘွားမှာတကယ်အကူဖြစ်ခင်လေအဲ့လိုပဲဖြစ်မယ်လို့ကျွန်တော်ထင်တယ်အဲကျွန်တော်အတွေ့အကြုံကတော့ဒါကျွန်တော်အခုဆိုအသက်23ပေါ့လေ23ရှိပြီဒါမဲ့အဲ့လိုကျွန်တော်အဲ့လိုရင်းကျက်တဲ့လူပဲဖြစ်ချင်တာအ
အလိုအပြင်မှာအိမ်မှာအစအလိုမိဘရင်းနဲ့စကားပြောကျွန်တော်ရင်းချက်ပဲပြောတယ်ကျွန်တော်အလိုအကြီးမလို့ချင်းအငယ်ပဲလို့ချင်းကျွန်တော်ကပဲထိန်းချောင်းနေတယ်ကျွန်တော်ကပဲအလိုတွန့်တင်မေးနေတယ်ကျွန်တော်ကအကြီးတယောက်ဖြစ်ချင်းခဲ့တာအလိုငငယ်လေးတည်းရပါဘောအလိုကိုကပဲသူတို့ပေးချင်တာဗျာသူတို့စီကပြန်ရတာမျိုးကျွန်တော်အလိုမျိုးပြန်ရတာမျိုးထက်ဆိုင်ကိုကပဲပေးတဲ့လူဖြစ်ချင်တာအော်ကျွန်တော်ကကြတော့ဒါကကြတော့ဟိုဘောဟိုလူတိုင်းကဒါကျွန်တော်တို့လည်းဥမာကျမ်းမာရေးကိစ္စတွေမှာစိတ်ညစ်စရာတွေရှိကြတယ်လူမှုရေးမိသားစုရေးအကုန်လုံးရှိကြဒါပေမဲ့ရုပ်ရှင်ဆိုတာကကြတော့အန်ရုပ်ရှင်ဆိုတာကကြတော့ဒါ entertainment တစ်ခုဗျာဟိုကျွန်တော်တို့ဘလောက်ပဲစိတ်ညစ်ညစ်ဘလောက်ပဲအခက်အခဲဖြစ်ဖြစ်ဥမာဗျာကျွန်တော်အနေနဲ့ပဲကျွန်တော်ပြောပြမယ်ဆိုရင်ကျွန်တော်အနေနဲ့အရန်စိတ်ညစ်ကျွန်တော်တချင်းသားထောင်တယ်ရုပ်ရှင်နေကြည့်တယ်အဲ့လိုပဲဒီကာလမှာလေလူတွေကအရန်ဆိုင်ရကြရအခက်ခဲအများကြီးဖြစ်နေပါဗျာကျွန်တော်တို့ဒီမြန်မာနိုင်ငံဟောတခြားနိုင်ငံအတူတူအကုန်လုံးအခက်ခဲဖြစ်နေတဲ့အချိန်မှာအားပေးဖို့မပေးဖို့တတရုပ်ရှင်ဆိုတာကကြာ entertainment တစ်ခုအနေနဲ့ကြီးကြမှာပဲလို့ကျွန်တော်ကတော့ထင်မိတယ်ခင်ဗျဟိုဘာဖြစ်လို့ဆိုတော့ကျွန်တော်တို့လည်းရုပ်ရှင်ကအရေးကြီးတယ်ရုပ်ရှင်နေတခြင်းနေဆိုတာကျွန်တော်တို့စိတ်ဓာတ်ခွန်အားပေးတဲ့အရာတွေဖြစ်တဲ့ဟိုလေးလာစရာမှတ်သားစရာတွေသင်ယူစရာတွေအများကြီးရခဲ့တဲ့နေရာဆိုတော့လေကျွန်တော်ဟိုသူတို့အတွက်လည်းဟိုအာမပေးပေးမှာတက်ဆိုင်ကျွန်တော်ကဒီဟာလေးကိုကြည့်ပြီးတော့သူတို့ရဲ့ဟိုဒီကားဆိုရင်ဗျာသင်္ကန်းစာယူစရာတခုရှိရဲအဲ့ဒါကတော့ဇလန်းလာရင်တော့ဟိုယူတဲ့ပုံမှာတည်မူတည်ကြရပါလေအဲ့တော့じゃဒီကားလေးကိုကြည့်ပြီးတော့သင်္ကန်းစာတခုရာဝါလိမ့်မယ်လို့ပဲကျွန်တော်ထင်တယ်ခင်ဗျာအာမပေးမှာမပေးမှာတော့ကျွန်တော်မကြောက်ပါဘူးခင်ဗျာဟုတ်ဟောကျွန်တော်တို့ဒီဟာကြတော့ဟိုဟိုပေါ့လူငယ်တွေမှာကြတော့ creation တခုရှိရဲခင်ဗျာဟိုကျွန်တော်တို့ system ကြာလားမကြာလားတော့ကျွန်တော်တို့လည်းမသိဘူးကျွန်တော်တို့ကြာတော့ကျွန်တော်တို့လူငယ်ကြာအမြဲတမ်းအသက်အဆန်းနေလှုပ်ကြည့်ခြင်းနဲ့စမ်းသပ်ကြည့်ခြင်းနဲ့စူးစမ်းကြည့်ခြင်းနဲ့အခွင့်အရေးသာပေးလို့ရှိရင်ကျွန်တော်တို့ကအကုန်လုံးကအဲ့လိုပြိုင်ပွဲမှာပြေးတော့မှမြင်နေလို့မျိုးအကုန်လုံးကတာဆုနေရပြီဒါအဲ့တော့လူငယ်တွေချင်းလူငယ်တွေချင်းပေါင်းလိုက်တဲ့အချိန်မှာအရင်ဟိုလုံးဝဗျာလုံးမလားချသွားပင်မန်းနာရီမပင်မန်းနာရီခေါင်းလည်းမရှိဘူးအကုန်လုံးရဲ့ဒီဟိုဒီမန်ကျက်တခုကပါလဲဆိုတော့လုံးမယ်အကောင်းဆုံးဖြစ်အောင်လုံးမယ်ကျုံးမယ်ဘလောက်ပင်မန်းတော့ပင်မန်းလုံးဝမညီဘူးကျွန်တော်5မိနစ်ရ5မိနစ်ထိုးအိပ်လိုက်မယ်ပြီးရင်ရိုက်ဆရာရှိရတာကြာလုံးဝအကုန်လုံးတူတူရိုက်ကြတယ်တနေရာလေးကိုတူတူပြေးကြတယ်ဆိုတော့ဒါရည်ရွယ်ချက်ချင်းတူတဲ့လူတွေလာစုကြတယ်အဲအဲ့အချိန်မှာဘယ်လိုမျိုးအသာချက်တွေရှိမလဲဘယ်လိုမျိုးအသာချက်တွေရှိမလဲဆိုတော့ဟိုဗျာကျွန်တော်တို့ဒီ generation gap ရှိရဲ့ဟိုလူကြီးနဲ့လူငယ်ကြားမှာတချို့နားမလည်ပေးနိုင်တဲ့ဟာတွေကြတော့လူငယ်ချင်းချင်းကြလို့ရှိရင်အများကြီးနားလေပြီးတော့အများကြီးပြောရဆိုတာတယောက်နဲ့တယောက်လည်းဥမာဟိုညှိရတာလည်းအရင်အဆင်ပြေလာတယ်အဲ့အတွက်လည်းရှေ့ရောက်တယ်ကျွန်တော်တို့အတွက်လည်းအခွင့်အရေးအများကြီးရနောက်ထပ်လည်းရုပ်ရှင်လောကအတွက်အလှည့်အပြောင်းတစ်ခုလည်းဖြစ်လာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ရှိခဲ့တယ်ပေါ့အဲ2020လောက်တုန်းကရှိခဲ့ကိုဗစ်စားဖြစ်တုန်းကတော့ရှိခဲ့တယ်ပေါ့ပြီးတော့တချို့အဲ့လိုမျိုးအဆင်မပြေတဲ့အချိန်တွေကြာရင်လည်းရှိခဲ့ငါပညာရေးချင်းနဲ့ငါတခြားလုပ်တွေလုပ်လို့ရတယ်ပုံမှန်ဝင်ဝင်ရတယ်ဒါနဲ့ရှိခဲ့ဒါပေမဲ့ပြန်တွေးကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အလုပ်ကဒါဟိုကျွန်တော်အမြင်ပေါ့လေဒီကျွန်တော်တို့ရဲ့အလုပ်ကဟိုကောင်းတယ်လို့ကျွန်တော်ထင်တယ်ဘာဖြစ်လို့ဆိုတော့လူတစ်ယောက်ကဘဝမှာဟိုကာရိုက်တာတစ်ခုပဲရာခွင့်ရှိတယ်ဒါပုံမှန်လို့ဆိုဥမာကျွန်တော်ဒီလုံးမလုပ်တဲ့ရဲရဲမမောင်ဖြစ်မယ်ဆိုရင်ဥမာကျွန်တော်ဥမာကမ်နီဝန်ထမ်းဖြစ်နေမယ်ဆိုရင်ကမ်နီဝန်ထမ်း life ပဲရဒါပေမဲ့ကျွန်တော်တရုတ်ဆောင်ဘဝကကြတော့ဆရာဝန်ဖြစ်ချင်လားဆရာဝန်ဖြစ်ရင်လည်းဖြစ်လို့ရဟိုဥမာကမ်နီပိုင်ရှင်ဖြစ်မလားဖြစ်လို့ရတယ်ဥမာစည်ရင်သားဖြစ်မလားဖြစ်လို့ရတယ်ကျွန်တော်တို့ဒီဘဝပေါင်းစုံကိုခံစားလို့ရတယ်ဗျာအဲ့အတွက်ဒါဒီကျွန်တော်ဒီလောက်ကိုချစ်တယ်ကျွန်တော်ကြိုက်တယ်ဟုတ်ဟိုတီးတဲ့လူရောမတီးတဲ့လူရောဆိုတော့တီးတဲ့လူတွေအတွက်ကတော့ဒါလူတိုင်းကဒါဟိုကိုယ့်အတွက်ကိုတွေးဖို့မေ့နေတတ်ကြတာရှိတယ်တခါလေမိသားစုအပူတွေဟိုကိုယ့်ရဲ့ကျန်းမာရေးဥပမာအခြေရေးကိစ္စဆိုတော့အခြေရေးကိစ္စအဲ့လိုအပူတွေအများကြီးရှိတယ်ကိုတက်ကိုတော့ငါထမင်းပုံမှန်မစားတဲ့လူတွေတောင်ရှိရဗျာဒါပေမဲ့ကိုအတွက်တခြားလူတယောက်ကတွေးပေးနေတာဥမာကျွန်တော်ချစ်တဲ့သူပြိတက်ဗျာ9ယောက်ရှိနေရှိမယ်10ယောက်ရှိနေရှိမယ်ကျွန်တော်အတွက်တွေးပေးနေတာဒါသူတို့ရဲ့အချိန်နေတာကျွန်တော်ဖယ်ပေးနေတဲ့လူတွေအတွက်ကျွန်တော်အများကြီးကျေးဇူးတင်တယ်သူတို့ချစ်ပေးတဲ့လူတယောက်ကျွန်တော်တန်ဖိုးရှိအောင်ကျွန်တော်ကြိုးစားမယ်မတီးတဲ့လူတွေအတွက်ကလည်းဟိုအကယ်၍အမြင်မတော်တာတွေပါရှိခဲ့ရင်ကျွန်တော်ဒီအခုအင်တာဗျူးမှာပြောမှဆိုမှရှိခဲ့ဆိုလို့ရှိရင်လည်းကျွန်တော်ကိုဝေဖန်ပေးပါထောက်ပြပေးပါဟိုကျွန်တော်ကအဲ့လိုမျိုးကျွန်တော်အဲ့လိုဘာမှမပြောတာတက်စားအဲ့လိုမျိုးပြောပြပြီးတာပို့ပြီးတော့သဘောကျတယ်သူတွေရဲ့အဲ့လိုဟိုကျွန်တော်ဘာမှနေလဲဘာလိုရလဲပြောပြတာကျွန်တော်တို့အလကားရတဲ့သင်ခန်းစာတစ်ခုလို့မြင်တဲ့အတွက်ကျွန်တော်ဆက်ပြီးတော့ဟိုလိုအရာရှိရင်လည်းပြောပြပေးပါအောင်လို့ပြောချင်ပါတယ်ခင်ဗျာ